အလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာမျှဝေပေးမယ့်ဤပညာလေးကတော့မိတ်ဆွေတို့ရဲ့ဖုန်းထဲမှာထည့်ထားတဲ့စင်ကတ်မှာအင်တာနက်လိုင်းရှိရတာနဲ့အင်တာနက်လိုင်းအသုံးပြုလို့မရဘူးဆိုလို့ရှိရင်ဒီနည်းလေးကိုကြည့်ပြီးတော့လိုင်းလောက်ကြည့်လိုက်ပါဒါဆိုလို့ရှိရင်တော့မိတ်ဆွေတို့ရဲ့ဖုန်းမှာအင်တာနက်လိုင်းအသုံးပြုလို့ရသွားမှာဖြစ်ပါတယ်မိတ်ဆွေတို့ရဲ့ဖုန်းထဲမှာထည့်ထားတဲ့စင်ကတ်မှာအင်တာနက်လိုင်းရှိပြီးတော့အင်တာနက်လိုင်းအသုံးပြုလို့မရဘူးဆိုလို့ရှိရင်တော့ကျွန်တော်တို့အရင်ဆုံးမလုပ်ရမယ်ဆိုတော့ဒီအပေါ်ကအဲရိုပလိန်းမှုလေးပေါ့နော်အဲရိုပလိန်းမှုလေးကိုကျွန်တော်တို့ပိတ်လိုက်ဖွင့်လိုက်နှစ်ခါလောက်လှုပ်လိုက်မယ်နော်နှစ်ခါသုံးခါလောက်လှုပ်လိုက်မယ်ပြီးလို့ရှိရင်တော့ဒီအပေါ်ကဒီအင်တာနက်ဖွင့်တဲ့ခလုတ်လေးပေါ့နော်အဲအင်တာနက်လိုင်းဖွင့်တဲ့ဟာလေးကိုကျွန်တော် icon လေးကိုနှိပ်ပြီးတော့အင်တာနက်လိုင်းကိုဖွင့်လိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဖယ်ထုတ်သွားမယ်ဆိုတော့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ setting ကိုကျွန်တော်သွားမယ်เนาะဒီ setting ကို setting ထဲကိုကျွန်တော်တို့နှိပ်ပြီးတော့ဝင်လိုက်မယ် setting ထဲကိုနှိပ်ဝင်ပြီးပြီဆိုလို့ရှိရင်เนาะဒီနေရာလေးပေါ့เนาะကျွန်တော်ပြထားတဲ့နေရာလေးကိုကဘာလုံးပုံနဲ့ဒီနေရာလေးကိုတစ်ချက်နှိပ်မယ်ဒီနေရာမှာနှိပ်ဝင်ပြီးပြီဆိုလို့ရှိရင်เนาะဒီမှာပေါ့เนาะဒီမှာဒီ internet ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ဖုန်းစင်ကတ်မှာကျွန်တော်တို့အင်တာနက်အသုံးပြုတဲ့ကတ်ကစင်1လားစင်2လားပေါ့နော်စင်1နဲ့အသုံးပြုမယ်ဆိုရင်တော့ဒီနေရာမှာကျွန်တော်တို့စင်1ကိုချိန်ပေးရမယ်နော်တကယ်လို့ကျွန်တော်တို့ကစင်2နဲ့စင်2တဲ့မှာအင်တာနက်လိုင်းရှိတယ်ဆိုရင်တော့ကျွန်တော်စင်2ကိုကျွန်တော်တို့ဒီမှာနှိပ်ထားပေးရမှာဖြစ်ပါတယ်ပြီးရင်တော့ဒီလိုလေးပေါ်လာပြီဆိုလို့ရှိရင်ဒီ switch ဆိုတဲ့နေရာလေးကိုနှိပ်လိုက်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီစင်2တဲ့မှာရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီစင်2နဲ့ကျွန်တော်အင်တာနက်လိုင်းအသုံးပြုလို့ရမှာဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့ရဲ့ဖုန်းပေါ့နော်ဖုန်းထဲမှာထည့်ထားတဲ့အင်တာနက်လိုင်းဟာစင်1ထဲမှာရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့1ကိုနှိပ်လိုက်ပေါ့နော်1ကိုနှိပ်လိုက်ပါဒီဘောက်လေးပေါ်လာရင်တော့ဒီ switch ဆိုတဲ့နေရာလေးကိုနှိပ်လိုက်နော်ဒါဆိုလို့ရှိရင်သူ့ဘက်သူ 4G internet ကိုသူ့ဘက်သူ auto ချိန်ပေးမှာဖြစ်ပါတယ်တကယ်လို့ဒီနေရာမှာဒီလိုချိန်လို့မှကျွန်တော်တို့ 4G ဒီအပေါ်မှာ 4G မတက်ဘူးဆိုလို့ရှိရင်ကျွန်တော်တို့ 4G တစ်ချက်ချိန်မယ်နော် 4G ကိုဘယ်မှာချိန်မယ်ဆိုတော့ဒီမှာပေါ့နော်ဒီတကယ်လို့မိတ်ဆွေတို့ရဲ့ဖုန်းအင်တာနက်လိုင်းရှိတဲ့စင်ကတ်ဟာစင်1ဆိုလို့ရှိရင်စင်1ကိုနှိပ်လိုက်ပေါ့နော်စင်2တဲမှာအင်တာနက်လိုင်းရှိတယ်ဆိုရင်တော့စင်2ကိုနှိပ်လိုက်ပေါ့နော်ကျွန်တော်ကဒီမှာစင်1နဲ့အသုံးပြုတာအတွက်စင်1ကိုကျွန်တော်နှိပ်လိုက်မယ်နော်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီအောက်နာကဒီနေရာလေးပေါ့နော်ဒီ network 8ဆိုတဲ့နေရာလေးအဲ့နေရာလေးကိုကျွန်တော်နှိပ်မယ်နော်နှိပ်ပြီးသွားလို့ရှိရင်ဒီနေရာမှာဒီအပေါ်ဆုံးကဒီ 4G 3G 2G auto ဆိုတဲ့နေရာလေးကိုကျွန်တော်နှိပ်ထားပြရမယ်နော်ဒါဆိုလို့ရှိရင်တော့ဒီမှာဒီကျွန်တော်တို့ရဲ့ဖုန်းလိုင်းဟာ 4G အဖြစ်နဲ့ပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့စင်ကတ်ကျွန်တော်တို့ရဲ့အင်တာနက်လိုင်းဟာအသုံးပြုတဲ့နေရာမှာဆွဲအားကောင်းကောင်းနဲ့လိုင်းကောင်းကောင်းအသုံးပြုလို့ရမှာဖြစ်ပါတယ်ဒီအဆင့်နဲ့ပြီးသွားပြီမယ်အင်တာနက်လိုင်းကိုအသုံးပြုလို့မရသေးဘူးဆိုလို့ရှိရင်ကျွန်တော်တို့နောက်တစ်ဆင့်ကိုကျွန်တော်ထပ်သွားမယ်နော်ဒီကိုထပ်သွားမယ်ဆိုတော့ဒီနေရာတည်းကိုပဲကျွန်တော်ပြောင်းဝင်မယ်နော်ဒီတည်းကိုပဲပြောင်းဝင်မယ်ဒီတည်းကိုပြောင်းဝင်ပြီးလို့ရှိရင်အပေါ်နောက်ဆွဲတင်လိုက်မယ်အပေါ်နောက်ဆွဲတင်ပြီးပြီဆိုရင်တော့ဒီမှာဒီ using wifi and mobile network ဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်မယ်နော်ပြီးရင်တော့ဒီမှာကျွန်တော်တို့က Facebook အသုံးပြုမယ်ဆိုလို့ရှိရင် Facebook ကိုတစ်ချက်နှိပ်မယ်နော် Facebook နှိပ်မယ်ပြီးသွားလို့ရှိရင်ဒီနေရာမှာကျွန်တော်တို့ကဘာထားပေးရမယ်ဆိုတော့ Wi-Fi and Mobile Data ဆိုတဲ့နေရာလေးကိုကျွန်တော်တို့နှိပ်ထားပေးရမယ်နော်တကယ်လို့ကျွန်တော်တို့ကဒီမှာ Wi-Fi only လောက်တာပေးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာစင်ကတ်နဲ့ Internet line သုံးတဲ့အခါမှာကျွန်တော်တို့က Internet line ကိုအသုံးပြုလို့ရမှာမဟုတ်ဘူးနော်ဒီ Facebook ကိုအသုံးပြုတဲ့အခါကျလို့ရှိရင်ကျွန်တော်တို့Wi-Fi နဲ့ဒါအသုံးပြုလို့ရမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့စင်ကတ်နဲ့ထည့်ပြီးတော့စင်ကတ်တရား line ကိုကျွန်တော်တို့ Facebook အသုံးပြုမယ်ဆိုလို့ရှိရင်တော့ဒီမှာ Wi-Fi and Mobile Data ဆိုတဲ့နေရာလေးကိုနှိပ်ထားပေးရမှာဖြစ်ပါတယ်ဒီ Wi-Fi တစ်ခုတည်းကိုရွေးထားပေးမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဖုန်း Wi-Fi နဲ့ Wi-Fi နဲ့ချိတ်ဆက်ပြီးမှသာကျွန်တော်တို့ Facebook ကိုအသုံးပြုလို့ရမှာဖြစ်ပါတယ်ဒါကြောင့်မို့ဒီနေရာလေးကိုတစ်ချက်နှိပ်ထားပေးမယ်နော်ဒါဆိုလို့ရှိရင်တော့ Facebook ကိုလည်းကျွန်တော်တို့ဒီ Wi-Fi နဲ့ဖြစ်စေ
ီစင်ကတ်တဲ့အင်တာနက်လိုင်းနဲ့ဖြစ်စီကျွန်တော်အသုံးပြုလို့ရပြီဖြစ်ပါတယ်ပြီးတော့ဒီမှာပေါ့နော်ကျွန်တော်တို့က Chrome browser ကိုအသုံးပြုမှဆိုရင်တော့ Chrome browser ပေါ့နော်တစ်ချက်နှိပ်ဖွင့်လိုက်ပြီးလို့ရှိရင်ဒီနေရာမှာ Wi-Fi and Mobile Data ဆိုတဲ့နေရာလေးကိုပဲကျွန်တော်နှိပ်ထားပြရမယ်နော်ပြီးရင်ဒီမှာ YouTube ပေါ့နော် YouTube ဒီ Messenger လည်းအတူတူပဲနော် Messenger ကိုလည်းကျွန်တော်တို့အဲ့လိုပဲဒီမှာ Wi-Fi and Mobile Data ကိုကျွန်တော်နှိပ်ထားပြီးမယ်ယူထားပြီးမယ်ပြီးလို့ရှိရင် YouTube ပေါ့နော် YouTube ကိုလည်းကျွန်တော်တို့ကနှိပ်မယ်နှိပ်ပြီးွားလို့ရှိရင်နှိပ်ဖွင့်ပြီးွားလို့ရှိရင်ဒီမှာ Wi-Fi နေပါတယ်ဖြစ်နေတတ်တယ်နော် Wi-Fi ဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်နာက Wi-Fi and Mobile Data ဆိုတဲ့နေရာလေးကိုပဲကျွန်တော်နှိပ်ထားပေးရမယ်ဒါဆိုရင်တော့ YouTube ကဗီဒီယိုတွေကိုကြည့်တဲ့အခါမှာ Wi-Fi နဲ့ဖြစ်စီစင်ကတ်တွေက Internet Line နဲ့ဖြစ်စီဘယ်ဟာနဲ့ဖြစ်ဖြစ်ကြည့်ရှုလို့ရမှာဖြစ်ပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်မိတ်ဆွေများကျွန်တော်ပြတဲ့ညီလေးကိုလွယ်တကူနဲ့ပြုလုပ်တတ်လိမ့်မယ်လို့ယုံကြည်ပါတယ်